မင်္ဂလာပါရှင်ရေဒီယိုတလွင်တိုင်းရဲ့သတင်းထုတ်လွှင့်မှုအစီအစဉ်လေးကိုတင်ဆက်ပေးတော့မှာပါဒီနေ့2023ခုနှစ်အောက်တိုဘာလ24ရက်အင်္ဂါနေ့အတွက်တင်ဆက်ပေးမယ့်အစီအစဉ်တွေကတော့မွန်ပြည်နယ်ရဲ့နောက်ဆုံးရသတင်းတွေနဲ့အတူအားကစားသတင်းတွေနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးဖို့ရှိပါတယ်ရေဒီယိုတလွန်တိုင်းစီစဉ်တွေကိုအပတ်စဉ်တနင်္လာနေ့ကနေစနေနေ့ထိမြမစံတော်ချိန်ည9:00မှပုံမှန်တင်ဆက်ပေးနေပါတယ်ရှင်ကျမဖီကီပါရေဒီယိုတလွန်တိုင်းရဲ့ဒီကနေ့ညပိုင်းထုတ်လွှင့်မှုမှာတော့ကော့ဂရိတ်တိုက်ပွဲမှာစစ်ကောင်စီလေးချောင်းအုံပြုတိုက်ခိုက်နေတဲ့တဲ့တရချောင်းမှာစစ်ကောင်စီတပ်နေအိမ်တွေဝင်မွေပြီးတံမိုးရှိပစ္စည်းတွေယူဆောင်နေတဲ့တဲ့မွန်ပြည်နယ်မှာနေမြေလုံးကျုံရေးကြောင့်ရောဘာချန်ထောက်ဝံနီပါအစေးမချင်နိုင်မဲ့ကိန်းဆိုင်နေတဲ့တဲ့တရင်ပေပိုချံမှာတော့မွန်ညညရေးပါတီအပါအဝင်နိုင်ငံရေးပါတီတို့ပါတီအမှတ်ပုံတင်ရဖို့ညှော်တလင်းလင်းစောင့်စားနေရတဲ့အကြောင်းကိုတင်ဆက်ပေးပါမယ်ဒီတဲ့နေနဲ့အတူအားကစားတဲ့နဲ့နိုင်ငံတကာတဲ့နေကိုပါဒီကနေ့ညပိုင်းမှာနားတော်တာဆင်ရမှာပါကရင်ပြည်နယ်ကော့ဂရိတ်မြို့အနီးမှာဒီနေ့အောက်တိုဘာလ24ရက်နေ့မနက်ပိုင်းကစတင်ဖြစ်ပွားနေတဲ့နှစ်ဖက်တိုက်ပွဲအတွင်းအထိနာနေတဲ့စစ်ကောင်စီတပ်ကလေးချောင်းအုံပြုတိုက်ခိုက်နေတယ်လို့မြေပြင်သတင်းရင်းမြစ်တွေအရသိရပါတယ်။ဒီနေ့မနက်9:00ရဲ့အချိန်ခန့်ကစပြီးစစ်ကောင်စီတပ်ကကော့ဂရိတ်မြို့အနီးရှိစင်ကုန်းကျေးရွာဘက်ကိုစစ်ကြောင်းထိုးဝင်ရောက်လှုပ်ရှားလာတဲ့အတွက်ကရင်မျိုးသားလူမျိုးရေးတပ်မတော် KNLA PDF တော်လှန်ရေးအင်အားစုအဖွဲ့တို့ကြားတိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့တာပါတိုက်ပွဲအတွင်းအထိနာနေတဲ့စစ်ကောင်စီတပ်ဟာလက်နက်ကြီးအပြင်လေကြောင်းအုံပြုတိုက်ခိုက်မှုတွေကိုဆက်တိုက်လှုပ်ဆောင်နေတယ်လို့မြေပြင်တိုက်ပွဲမှာပါဝင်တဲ့တော်လှန်ရေးပူးပေါင်းတပ်ဖွဲ့တွေကပြောပြပါတယ်မြေပြင်သတင်းရင်းမြစ်တွေအရတိုက်ပွဲအတွင်းစစ်ကောင်စီတပ်ရင်းမှုတူကြဆုံထားသလိုသေဆုံးသူအများအပြားရှိပြီးအရေးအတွက်အတိအကျအတိမပြုနိုင်သေးဘူးလို့ဆိုပါတယ်စစ်ကောင်စီတပ်ကလက်နက်ကြီးနဲ့လေကြောင်းပစ်ကူအုံပြုတိုက်ခိုက်နေတဲ့အတွက်တဒံကူစင်ကုံစတဲ့အနီးနားဝန်းကျင်ခြေရွာတွေကဒေသခံပြည်သူတွေထွက်ပြေးတိမ်းရှောင်နေရတယ်လို့ဒေသခံတွေကပြောပြပါရယ်ကော့ဂရိတ်မြို့မှာမနေ့ကအောက်တိုဘာလ23ရက်နေ့ညပိုင်းအချိန်ကစပြီးလေရင်တွေရောက်ရှိပြန်တန်းလာပြီးနောက်တရက်အောက်တိုဘာလ24ရက်နေ့မနက်အစောပိုင်းမှာတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားခဲ့ကညနေပိုင်းအချိန်အထိနှစ်ဖက်စီရင်ဆက်လက်တင်းမာနေဆဲဖြစ်တယ်လို့ဒေသခံတွေရဲ့ပြောကြားချက်အရသိရပါရယ်တနင်္လာရီတိုင်းဒေသကြီးတရချောင်းမြို့နယ်ထဲရွာစဉ်လက်စစ်ကြောင်းထိုးနေတဲ့စစ်ကောင်စီတပ်ဟာဒေသခံနေအိမ်တွေကိုဝင်ရောက်မှွေးနှောက်ပြီးနောက်တံမိုးရှိပစ္စည်းယူဆောင်မှုတွေဆက်တိုက်ကျူးလွန်နေတယ်လို့ဒေသခံတွေကတောင်လွန်တိုင်းကိုပြောပါရယ်ရွာစဉ်လက်စစ်ကြောင်းထိုးနေတဲ့စစ်ကောင်စီတပ်ဟာပြီးခဲ့တဲ့အောက်တိုဘာလ21ရက်နေ့မှာဒေသကာကွယ်ရေးပူးပေါင်းတပ်ဖွဲ့နဲ့တိုက်ပွဲဖြစ်ပွားပြီးနောက်ဒေသခံနေအိမ်တွေကိုဝင်ရောက်မှွေးနှောက်ဖျက်ဆီးတာနဲ့တံမိုးရှိပစ္စည်းယူဆောင်မှုတွေလှုပ်ဆောင်လာတာပါဒေသခံတွေရဲ့အဆိုအရအောက်တိုဘာလ22ရက်နေ့ကနေ24ရက်နေ့အထိ3ရက်အတွင်းစစ်ကောင်စီတပ်ဟာရငဲကျွဲမင်းကုန်ကြောက်ခမောက်ကျေးရွာရှိဒေသခံနေအိမ်80ထက်မနည်းကိုဝင်းမွေပြီးတပ်မိုးရှိပစ္စည်းတွေယူဆောင်သွားတယ်လို့ဆိုပါတယ်စစ်ကောင်စီတပ်ရွာစင်းလက်စစ်ကြောင်းထိုးနေတာကြောင့်ကျေးရွာ9ရွာကဒေသခံ1000ကျော်ဟာဘေးလွတ်ရာနေရာတွေကိုထွက်ပြေးတိမ်းရှောင်နေရပြီးလူသားချင်းစာနာမှုဆိုင်ရာအကူအညီတွေလိုအပ်နေတယ်လို့သိရပါတယ်အဲ့ဒီစစ်ကောင်စီတပ်ဟာပြီးခဲ့တဲ့အောက်တိုဘာလ22ရက်နေ့ကလည်းရငဲတောင်ကျေးရွာဘုံကြီးကျောင်းကကပ်ပိယလုပ်နေတဲ့ဘုံကြီးကျောင်းသားနှစ်ဦးကိုပြည်သူကာကွယ်ရေးတပ်ဖွဲ့ PDF တွေဆိုပြီးတနက်နဲ့ပစ်တပ်သွားခဲ့တာပါလွတ်လပ်တဲ့သူတေသနာအဖွဲ့တစ်ခုဖြစ်တဲ့ FE5 တနင်္သာရီရဲ့အဆိုအရပြီးခဲ့တဲ့စက်တင်ဘာလအတွင်းနှစ်ဖက်တိုက်ပွဲတွေအပြင်စစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်ဒေသခံ4,500ကျော်ထွက်ပြေးတိမ်းရှောင်ခဲ့ရပြီးနေအိမ်40နီးပါးမိရှို့ဖျက်ဆီးခံခဲ့ရတယ်လို့ထုတ်ပြန်ပါတယ်နိုင်ငံတိုင်းတရားရောဘာအများဆုံးထွက်ရှိနေတဲ့မွန်ပြည်နယ်မှာနေမြေမတည်ငြိမ်မှုကြောင့်အခုနှစ်အတွင်းရောဘာချန်ထောက်ဝံနေပါအစေးမချင်နိုင်မဲ့အခြေအနေနဲ့ကြုံနေရတယ်လို့ရောဘာလုပ်ငန်းရှင်တွေကတာလွန်တိုင်းကိုပြောပါရယ်ဒီသတင်းပြည်စုံကိုချီလီကတင်ဆက်ပေးထားပါရယ်ရှင်ရွှေပြူလို့တင်စားကြတဲ့ရောဘာကိုစိုက်အေက9သိန်းကျော်ပိုင်ဆိုင်ထားတဲ့မွန်ပြည်နယ်ဟာနှစ်စဉ်ရောဘာအစေးချစ်အေက3သိန်းကျော်ရှိပြီးရောဘာတန်ချိန်1သိန်းကျော်ထွက်ရှိနေတာပါ
ဒါပေမဲ့ဒီနှစ်မှာတော့မုံပြင်းရဲ့ရောဘာအများဆုံးထွက်ရှိနေတဲ့ရေမြို့နယ်အပါအဝင်ကြိုက်သူပီးလင်းမြို့နယ်တို့မှာရောဘာချန်အများစုအစေးမချစ်နိုင်မဲ့အခြေအနေနဲ့ကြုံနေရသလိုကြိုက်မရောတထုံပေါင်းနဲ့တန်ဖြူစရက်မြို့နယ်တို့ရဲ့နေရာဒေသတချို့မှာလည်းနယ်မြေလုံးကျုံရေးကြောင့်ရောဘာချန်လုပ်ငန်းတွေရပ်နာထားဖို့စဉ်းစားလာရရှိလာတာပါ။ရောဘာချန်လုပ်ငန်းတွေဟာစစ်ကောင်စီတပ်နဲ့တော်လှန်ရေး
ဒီနေ့ကတော့ရွာစင်လက်စစ်ကောင်ထိုးနေတဲ့စကောင်စီတပ်ဟာမုံကြီးနဲ့ရောဘာစိုက်ပျိုးထုတ်လုပ်သူများအသင်းတာဝန်ရှိသူတို့ကနယ်မြေလုံခြုံရေးကြောင့်လုံးဝအစိမ့်မချနိုင်မဲ့ဒေတာတွေရှိလာတဲ့အတွက်ရောဘာထွက်ရှိမှုတိတိတသာကြာဆင်းလာနိုင်တယ်လို့သုံးသပ်ပါတယ်။ အခုကဘာကြံတမားတွေဒုက္ခရောက်နေလူညုံကြီးကြောင့်လူတမားတွေမမြဲဘူးအဲ့ဒီရိုးပြီးလင်းတော့ကြိုက်ထူတော့ပိုဆိုးတယ်ခရိုင်ကဆိုတော့ဒီကသုံးသိန်းလောက်စီးနေတယ်ဆိုတော့အဲ့သိန်းသုံးသိန်းကျော်စီးတဲ့ဟိုဟာကအခုလိုမျိုးအခက်အခဲနေမြေလူညုံကြီးကဆိုတော့ဆယ်မျိုးနေမှာသုံးသိန်းခွဲထိစီးနေတယ်ဆိုလို့ရှိရင်အခုသုံးမျိုးနေလောက်ရော့သွားတယ်ဆိုလို့ရှိရင်အဲ့ဒါလည်းတွေ့လိုက်ပြန်ဟိုခြံ
ဒီနှစ်မှာတော့လုံသားခေါ်မရတာတိုက်ပွဲတွေဖြစ်ပွားလာတာကြောင့်အော်တိုဘားလကုန်ပိုင်းအထိရောဘတ်ချန်လုပ်ငန်းအများစုလုပ်ငန်းပြန်မစနိုင်သေးပါဘူး စစ်ကောင်စီတပ်နဲ့လက်နက်ကင်တော်လေးအင်အားစုတို့ဟာအော်တိုဘားတက်တဲ့အပတ်ကစပြီးမွန်ပြည်နယ်ရဲ့ရေကြိုက်ထုံနဲ့ဘီလင်းမြို့နယ်တို့မှာတကြောပြန်တိုက်ပွဲတွေဖြစ်ပွားနေသလိုတိုက်ပွဲတွေကြောင့်ရွာလုံးကျွတ်ထွက်ပြေးတင်းဆောင်ရလာတွေရှိနေပါတယ်။ရောဘတ်စိုက်တောင်သူတူကတော့တိုက်ပွဲတွေကြောင့်ရောဘတ်အစေးချစ်လုပ်ငန်းတွေရပ်နာဖို့ရှိနေပြီးရောဘတ်အထွန်းနှောင်းကလည်းထောက်ဝံ့နေပါကြာဆင်
ကိုဘောတော့အဲ့ဒါချမဟိုညီတရလာမညီတရလာမလားဝေးရသမားတွေမလာတော့ဘူးအဲ့လိုမျိုးတွေလည်းရှိတယ်တော့ဗာတိချက်တဲ့ခင်အားဆောက်တော့မခောက်ရောရှင်လာလိုက်မယ်မမြင်တော့နော်အခုလိုအခြေအနေတွေကြောင့်ရောဘာရာသီအစပါရောဘာတပောင်ကိုကျက်1900ကနေ1800ကျော်အထိဈေးကောင်းရပေမဲ့အစေးမချစ်နိုင်တာကြောင့်တောင်သူတွေထိခိုက်နစ်နာမှုတွေကြုံနေရတာပါမွန်ပြည်နယ်ဟာနှစ်စဉ်ထွက်ရှိလာတဲ့ရောဘာကုန်ကျန်းတွေကိုတရုတ်နဲ့ထိုင်းနိုင်ငံတွေကိုအဓိကတင်ပို့ရောင်းချနေတာဖြစ်ပြီးရောဘာကဏ္ဍကနေအမေရိကန်ဒေါ်လာတန်နဲ့ချီရရှိနေတာဖြစ်ပါတယ်ဒါပေမဲ့မွန်ပြည်နယ်ရဲ့ရောဘာကဏ္ဍဟာအာဏာသိမ်းကာလအတွင်းသွင်းအားစုကုန်ပစ္စည်းတွေအပါအဝင်အထွေထွေကုန်ကျစရိတ်ကြီးမြင့်မှုပြဿနာနဲ့အတူနည်းမြေမတည်ငြိမ်မှုတွေကြောင့်ထိခိုက်ဆုံးရှုံးမှုကြီးမားလာနိုင်တယ်လို့ရောဘာကျွမ်းကျင်သူတွေကသုံးသပ်ထားပါတယ်တရင်ပေးပို့ချက်တွေကိုဆက်လက်တင်ဆက်ပေးပါမယ်။စစ်ကောင်စီခန့်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ထံပါတီဆက်လက်ရည်တည်ခွင့်လျှောက်ထားခဲ့တဲ့မွန်ညညွရေးပါတီအပါအဝင်နိုင်ငံရေးပါတီတချို့ဟာပါတီမှတ်ပုံတင်ရရှိဖို့ညှော်တလင့်လင့်စောင့်စားနေကြပါတယ်။ဒီအကြောင်းပြေဆုံးကိုတော့မင်းမီမင်းညိုကတင်ဆက်ပေးထားပါရရှင်။နိုင်ငံအာဏာကိုလက်နက်အားကိုနဲ့သိမ်းယူထားတဲ့စစ်ကောင်စီဟာပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲကျင်းပဖို့နိုင်ငံရေးပါတီများမှတ်ပုံတင်ခြင်းဥပဒေကို2023ခုနှစ်ဇန်နဝါရီနောက်ပိုင်းမှာပြန်လည်ပြဋ္ဌာန်းခဲ့တာပါ။အဲ့ဒီဥပဒေကြောင့်ပါတီဆက်လက်ရှင်သန်ဖို့နဲ့မှတ်ပုံတင်ရရှိရေးအတွက်နိုင်ငံရေးပါတီ60ကျော်ဟာပါတီမှတ်ပုံတင်ခွင့်လျှောက်ထားခဲ့ပေမဲ့အဲ့ဒီထဲမှာစစ်ကောင်စီကော်မရှင်ကနိုင်ငံရေးပါတီ38ပါတီကိုသာမှတ်ပုံတင်ခွင့်ပြုထားပါတယ်။မှတ်ပုံမတင်ရသေးတဲ့နိုင်ငံရေးပါတီတွေထဲမှာပြီးခဲ့တဲ့2020အထွေထွေရွေးကောက်ပွဲမှာအနိုင်ရရှိခဲ့တဲ့တိုင်းရင်းသားနိုင်ငံရေးပါတီတွေဖြစ်တဲ့ရခိုင်မျိုးသားပါတီနဲ့မွန်ညိညွတ်ရေးပါတီတို့လည်းပါဝင်နေပါတယ်။အဲ့ဒီနှစ်ပါတီဟာပြည်ထောင်စုတဝန်းစည်းရုံးနဲ့နိုင်ငံရေးပါတီတွေဖြစ်ခဲ့ပေမဲ့စစ်ကောင်စီပြဋ္ဌာန်းထားတဲ့နိုင်ငံရေးပါတီများမှတ်ပုံတင်ခြင်းဥပဒေကြောင့်တဆင့်နှိမ့်နဲ့ပြည်내အစင်မှာသာမှတ်ပုံတင်ခွင့်ရဖို့ကြိုးပမ်းခဲ့တာဖြစ်ပါတယ်။ပါတီမှတ်ပုံတင်မချပေးမှုအပေါ်ရခိုင်မျိုးသားပါတီဥက္ကဋ္ဌဦးသာထွန်းလာကစစ်ကောင်စီဟာအင်အားကြီးတဲ့ပါတီတွေကိုမှတ်ပုံတင်ချမပေးဘဲရည်ရွယ်ချက်တစ်ခုခုနဲ့လှုံ့ဆော်နေတာလို့တန်လွင်တိုင်းကိုပြောပါရယ်။အင်အားကြီးတဲ့ပါတီတွေအင်အားကြီးထွန်းနိုင်တဲ့ပါတီတွေကိုရွေးချယ်တဲ့ခုနဲ့စစ်စစ်မှုတွေကိုကြည်ကြည်တက်တက်လုံးချုံနေကြလို့ကျွန်တော်ကအဲ့ဒါသုံးသက်တယ်ဒီကိစ္စမှာရွေးချယ်တဲ့ခုရှိနေတယ်အဲ့ဒါကြောင့်ပါတီဒီကိုဖက်ပုံနဲ့ရှာမှန်ပြပေးမယ်စစ်စစ်မှုတွေထက်ပြီးလုံးချုံနေတာရှိတယ်ကျွန်တော်တို့အဲ့ဒါကိုကျွန်တော်တို့သိနေရတယ်
ရခိုင်မြို့သားပါတီဟာ2021ပြည့်နှစ်အထွေထွေရွှေကောက်ပွဲမှာရခိုင်ပြည်နယ်အပါအဝင်တခြားသောတိုင်းဒေသကြီးနယ်ပြည်နယ်တချို့မှာပြည်ထောင်စုအဆင့်ဝင်ရောက်ရှင်ပြိုင်ပြီးတနိုင်ငံလုံးအတိုင်းအတာအရဆက်ထုတ်ထားအများဆုံးအနိုင်ရရှိခဲ့တာပါစစ်တပ်အာဏာသိမ်းပြီးနောက်ပိုင်းစစ်ကောင်စီအဖွဲ့ဝင်အဖြစ်ပါတီကိုယ်စားလှယ်နှစ်ဦးစီလိုခဲ့တဲ့မွန်ညင်ညွတ်ရေးပါတီကတော့ပါတီမှပုံတင်ခွင
mon party ko sit kaung si phe thong ma mho phu lo yong ji chaw party boho alon mu sa committee wen de u ga ha phang ko phie so tha ba de ta phan ma ro mun nyu nyu ye party ha august nang bai ma kyin pi ne chei sai mun do tae ye party a mi ne pi ne a sin si yong me nai ngai ye party a phie ywe kaw pwe commission than party di thong kwe shao tha ga da ba tan lwin tai a ni ne party ma pon tein kwe ma cha de de kai sa ne patat bi mun nyu nyu ye party pyo yi so kwe shi tu nai tan shwe than telephone ne sat twe me myan ga be me interview ဖြည့်ဆို့ဖို့ညင်းဆိုခဲ့ပါတယ်။ဝါရင်နိုင်ငံရေးသမားဥဖေတန်းကတော့ UEC အနေနဲ့လုံထုံးလုံနီအရာဘယ်ဟာကမပြည့်စုံဘူးဆိုတဲ့ပုံစံမျိုးနဲ့တပ်ဆိုင်ရာပါတီတွေကိုအကြောင်းကြားသင်ပြီးဒီလိုမှမဟုတ်ရင်စစ်ကောင်စီရဲ့သဘောထားအပေါ်မူတည်ပြီးမှတ်ပုံတင်မချပေးတာလို့သုံးသပ်ပါတယ်။ဒါက UEC ရဲ့သဘောထားအမှန်ဆိုရင်တော့လုံထုံးလုံနီအရာဘယ်ဟာကဆက်ချက်ကလိုသေးတယ်ဘယ်ဟာကမပြည့်စုံသေးဘူးဆိုတဲ့ပုံစံမျိုးနဲ့တပ်ဆိုင်ရာပါတီကိုဟိုအကြောင်းကြားတင်တာပေါ့နော်ဒါကတော့လုံထုံးလုံးဖြစ်တယ်ဒါမဟုတ်ဘဲနဲ့အဲနိုင်ငံရေးလက်နက်တစ်ခုအနေနဲ့အဲ့ဒါကိုအသုံးချမယ်ဆိုရင်တော့ဒါစစ်ကောင်စီရဲ့အဲဒါလေးအဲဒီတော့ဘယ်ကော်မရှင်ဟာဒါလေးဩဇာနှုံးမှုကိုခံရတယ်အဲသူတို့ရဲ့သဘောထားပေါ်မှာမူတည်ပြီးတော့ဒါမရှိဘူးလို့ပဲကျွန်တော်ကတော့မှတ်ချက်ပြုရှင်ပါတယ်လရှိမှာရခိုင်မျိုးသားပါတီနဲ့မွန်ညွညွရေးပါတီအပြင်88ကျောင်းသားခေါင်းဆောင်ဟောင်းဥက္ကိုကြီးဦးဆောင်တဲ့ပြည်သူပါတီကလည်းပါတီမှတ်ပုံတင်ခွင့်လျှောက်ထားတာ9လကျော်ကြာပြီပဲရွေးကောက်ပွဲကော်မရှင်ကနေပါတီမှတ်ပုံတင်ခွင့်မပြုရသေးပါဘူးဒါပေမဲ့စစ်ကောင်စီခံရွေးကောက်ပွဲကော်မရှင်ကတော့မှတ်ပုံတင်ခွင့်ပြုထားတဲ့နိုင်ငံရေးပါတီတွေကတင်ပြလာတဲ့သမတ်ပါတီဝင်အင်အားစရင်မှန်ကန်စေရေးပူးပေါင်းစည်းစမ်းမှုတွေကိုသက်ဆိုင်ရာတိုင်းနယ်ပြည်နယ်အလိုက်ပါတီကိုယ်စားလှယ်တွေနဲ့လှုပ်ဆောင်နေရလို့သတင်းထုတ်ပြန်တာတွေရှိနေပါတယ်။တစ်ဖက်မှာတော့စစ်ကောင်စီခံပြည်ထောင်စုရွေးကောက်ပွဲကော်မရှင်ဟာသူတို့အသစ်ပြထန်လိုက်တဲ့နိုင်ငံရေးပါတီဥပဒေအရပြန်လည်မှတ်ပုံမတင်တဲ့အမျိုးသားဒီမိုကရေစီအဖွဲ့ NLD ရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ် SNLD ပါတီအပါအဝင်နိုင်ငံရေးပါတီ40ကျော်ကိုပါတီဖြတ်သိမ်းထားတာပါစစ်ကောင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကတော့လာမယ့်နှစ်ပြည်လုံးကျွတ်သကောင်စည်ရင်ကောက်ယူပြီးမဲစည်ရင်လုပ်ငန်းစဉ်တွေပြီးမှသာရွေးကောက်ပွဲလုပ်မယ်လို့ပြီးခဲ့တဲ့စက်တင်ဘာတရက်နေ့မှာထုတ်ပြောထားပါတယ်နိုင်ငံရေးအကြေခတ်တွေကတော့စစ်ပောင်ပို့ကျဲလာတဲ့မြန်မာနိုင်ငံရေးဟာရွေးကောက်ပွဲကျင်းပဖို့အလံဝေးနေဦးမှာဖြစ်တယ်လို့နိုင်ငံရေးပါတီတွေကလည်းစစ်ကောင်စီရဲ့ထိန်းချုပ်ကန့်သတ်မှုတွေမှာဆက်လက်ရပ်တည်ဖို့သာကြိုးပမ်းရမယ့်အခြေအနေပဲရှိတယ်လို့သုံးသပ်ထားကြပါတယ်နိုင်ငံတော်အမှားရှိတဲ့အကျဉ်းထောင်အများစုမှာအော်တိုဘာလ24ရက်နေ့ကစပြီးစစ်ကောင်စီတပ်ကနေအကျဉ်းသားတွေကိုထောင်ဝင်စာတွေ့ခွင်အပေါ်ကန့်သတ်ချက်တွေနဲ့ပြန်လည်ခွင့်ပြုပေးခဲ့တာဖြစ်ပါတယ်။ဒါပေမဲ့စစ်ကောင်စီကအကျဉ်းသားကိုမိသားစုတူတာတွေ့ခွင့်ပြုထားပြီးထောင်ဝင်စာတွေ့မဲ့သူတွေဟာမှတ်ပုံတင်မှုရင်းအိမ်နောက်စုစည်းရင်းမှုရင်းတပတ်အတွင်းပြုလုပ်ထားတဲ့ရက်ကွက်ထောက်ခံစာရဲစခန်းထောက်ခံစာတွေပါတောင်းခံထားပါတယ်။ဒါကြောင့်စစ်ကောင်စီကထောင်ဝင်စာပြန်တွေ့ခွင့်ပေးမှုအမြင်သဘောထား။အကျဉ်းသားအခွင့်အရေးဆုံးရှုံးနေမှုနိုင်ငံတကာချက်ချင်းဒီကော်မတီ ICRC အနေနဲ့အကျဉ်းထောင်တွေထံဝင်ရောက်ခွင့်ရနိုင်မလား။ဒီအခြေအနေနဲ့ပတ်သက်ပြီးမြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက်ဦးဆောင်ကော်မတီဝင်ကိုတိုင်ထုံးဦးကိုအာတစ်ကဆက်သွယ်မေးမြန်းထားပါတယ်။အရင်ဆုံးအနေနဲ့ကစစ်ကောင်စီကအကျဉ်းသားတွေကိုထောင်ဝင်စာပြန်သိမ်းခွင့်ပေးတဲ့အပေါ်မှာဘယ်လိုမြင်ပါသလဲ။ဘာကြောင့်လို့ဒီလိုမျိုးပြန်ပေးတယ်လို့မြင်ပါသလဲ။သူတို့ကတော့သူတို့ရဲ့ဒီလက်ပတ်နေရန်နေရာမှာပြည်သူတွေပေါ့ပြည်သူတွေဆိုတဲ့အခါမှာလက်ရှိအနေထားမှာအလုံးကသူတို့နဲ့တက်နိုင်ဆုံးပေါ့နော်။အဲမပူပေါင်းမဲနဲ့လွတ်ကင်နေထိုင်ကြတဲ့အခါမှာသူတို့ရဲ့ဂျုံတွေမှာလူတွေပြန်စီလာဖို့နောက်တစ်ချက်ကသူတို့ရဲ့စစ်ကောင်စီနဲ့ပြည်သူတွေကဒီပြန်လည်းမပူပေါင်းကြမယ်နဲ့ပူပေါင်းလာအောင်ပေါ့နော်။ပူပေါင်းလာအောင်လို့ဆိုရည်ရွယ်ချက်ကတော့ဒီကြောက်ပါရဲ့။ဒါကြောင့်မို့လဲအဲတွေ့ခွင့်ကိုအရန်ခက်ခဲပြလိုက်တာပေါ့နော်ပြောလို့ဆိုရင်အဲသူတို့တွေ့ရဖို့ဆိုရင်နံပါတ်1ရဲစခန်းမှာလည်းလူတွေကအဝင်ထွက်တွေရှိရတော့မယ်အဲရက်ွက်ရုံးမှာလည်းအဝင်ထွက်တွေရှိရတော့မယ်ဆေးရုံတွေမှာလည်းတချို့ကိုဗစ်ဆေးမထိုးကြဘူးဆိုတော့မှအဲထိုး
ထိုးရဲဆိုတဲ့ပုံစံမျိုးရဖို့အတွက်ကဒါငွေတွေပေးရမှာပေါ့နော်ရက်ွက်ရုံမှာပေးရမယ်အိမ်နောက်ကြပြောင်းနေတွေဆိုရင်တွေ့ခွင့်ရဖို့အရေးပေါ့အဓိကတော့ဒီသူတို့ရဲ့လက်ပတ်နဲ့ရန်ရရားမှာပြည်သူတွေပါဝင်လာတယ်ဆိုတဲ့ဟာတစ်ခုကိုလည်းသူတို့အနေနဲ့အဲပြကျင်တာပေါ့နော်ခြားပြကျင်တာပါတယ်ပေါ့နော်နောက်တစ်ခုကတော့ဒါသူတို့ကမပေးချင်လို့ကိုမှပိတ်ခဲ့တာကြာပြီနော်ဒါတော့တုံးမြေကျော်လာပြီပေါ့2020ကြာဖြစ်တဲ့အတွက်ကတုံးမြေကျော်လာပြီအဲအာနာဒေမီကလည်းဇက်တိုက်သူတို့ပိတ်လာခဲ့တယ်ဟာအခုတော့ဖွင့်ပေးလာတယ်ဖွင့်ပေးရဆိုတော့ခေါင်းစဉ်တော်ယူထားရမယ်အဲ့ဒီပြေးရှိခွင့်ကိုလွယ်လွယ်မရအောင်လို့သူတို့ကဘောင်နေနဲ့ပြန်ကန်တက်ပြလိုက်တယ်ပေါ့ဒီအိမ်ကောင်းစီကမူရင်းတချို့ဆိုရင်မူရင်းရှိရမယ်မပုံနေရှိရမယ်အဲပြီးတော့ကြတော့ရက်ွက်ထောက်ခံစာရှိရမယ်တပတ်တွင်းဒီတန်တရာရဲ့ထောက်ခံချက်တွေရရမယ်ရဲစခန်းထောက်ခံစာပါရမယ်ပြီးရင်နောက်ထပ်ကျွန်တော်ထပ်တည်ထားတာမိသားစုဝင်တဦးပဲလက်ခံတယ်ပေါ့နော်တဦးပဲတွေ့ခွင့်ရမယ်အဲ့ဒီတဦးကလည်းတစ်လမှတစ်ချိန်ပဲအခုတော့ဆိုကနေဦးပေါ့တွေ့ခွင့်ရမယ်ဆိုရဲပါထပ်ပြီးကျွန်တော်ကြားရတာရှိရဲအဓိကတော့အဲ့တို့ရဲ့စေတနာကိုကျွန်တော်ကတော့မြင်တာပေါ့စေတနာကငကိုရလည်းမရှိပါဘူးဒါမှဖြစ်မနေမို့လို့ဒါဖိအားရရံများတဲ့အတွက်ဖိအားတချို့သက်တာဝအောင်ဆိုပြီးတော့ကျွန်တော်တို့ဖွင့်ပေးတယ်ဒါပေမဲ့လောလောတုတ်ကမရအောင်လို့ခုနကပြောတဲ့ဘောင်ရင်းနဲ့ပြန်ကန့်တက်ပလိုက်တယ်အဓိကတို့ရည်ရွယ်ချက်ကတော့တို့ရဲ့ဒီဌာနဆိုင်ရာတွေမှာဒီအချင်းသားရဲ့မိသားစုဝင်တွေနေနဲ့ပြန်ပြီးမှအလုပ်လဲပတ်လို့စီကားလို့ရအောင်ဆိုရည်ရွယ်ချက်တွေလည်းပါလိမ့်မယ်လို့ကျွန်တော်ထင်တယ်ပေါ့နော်အချင်းသားတွေကိုထောင်ဝန်စာဖြတ်သိမ်းခွင့်ပေးတာဟာတို့တော့ကိုလုံလောက်တဲ့အကူအညီတွေဖြစ်လာနိုင်မလားဒီပုံမှန်ရောဘယ်လိုသုံးသပ်ပါသလဲအင်းနဲ့ဆိုရင်တော့နံပါတ်1ကျွန်တော်ကိုယ်တိုင်လည်းကျင်းထောင်ထဲမှာဖော်ဝင်စာအတူတူမရဘဲနဲ့ကျွန်တော်နည်းနည်းကျော်တော့နေခဲ့တဲ့လူတွေဖြစ်တယ်ပေါ့နော်အဓိကတော့ကျင်းထောင်ထဲမှာပေါ့နော်အဆင်မပြေမှုတွေရှိရပင်ပန်းမှုတွေရှိရဖြစ်အားတွေရှိရပေါ့နော်စိတ်ထွက်ပေါက်မရှိကြဘူးအဲ့ဒီနေရာမှာအခုဖော်ဝင်စာအတူတူလေးရခြင်းအဖြစ်တော့သူတို့တွေအနေနဲ့စိတ်ထွက်ပေါက်တစုံတရာရသွားတယ်ပေါ့နော်မိမိရဲ့တက်ဆိုင်တော့မိသားစုနဲ့တွေ့ခွင့်ရလားမိမိရဲ့အိမ်အောင်ဘက်နဲ့ပြန်တွေ့ခွင့်ရတဲ့အခါမှာတရက်တာကတော့စိတ်ပင်ပန်းမှုအနှဲငယ်တော့အနှဲငယ်နော်အနှဲငယ်တော့ရော့ဝါနိုင်တယ်ပေါ့နော်ရော့ဝါနိုင်တယ်အဲ့လိုပဲအပြင်မှာရှိနေတဲ့မိသားစုတွေအနေနဲ့လည်းအချင်းဆောင်ရဲ့ဒီလူခွင့်ချိုးပေါက်ခံရမှုတွေကိုကြားနေတဲ့အခါမှာစိတ်ပူပန်မှုတွေရှိကြတယ်ပေါ့နော်အဲ့ဒီအားလေးတော့ဒရက်တာအားအနှင်းငယ်တော့တော့ရော့ပါဝါနိုင်တဲ့အကျိုးကျေးဇူးတော့ရနိုင်တယ်ပေါ့နော်ကျန်တဲ့ဟာကတော့ထောင်ကတော့ထောင်လိုပဲသူတို့ကရှင်းသုံးနေဦးမှာပဲအဲ့လိုပဲအချင်းသားတွေကိုသူတို့အနေနဲ့ဖိနှိပ်မှုတွေကတော့ဆက်တိုက်လုပ်နေဦးမှာပဲဒါပေမဲ့အရင်ကတည်းကစရင်တော့နည်းနည်းတော့သူတို့လှုပ်ဖို့ကခဲရင်တာပေါ့နော်တကယ်လို့ဒီထောင်ဝင်စားတာအမြဲတမ်းရမယ်ဆိုရင်တော့သူတို့အနေနဲ့လူခွင့်ချိုးပေါက်မှုကိုအရင်ကတော့အဲပေါ်တင်လှုပ်ဖို့တော့နည်းနည်းခဲရင်သွားတာပေါ့နော်စစ်ကောင်စီကထောင်ဝင်စာပြန်သိမ်းခွင့်ပေးလိုက်ပြီဆိုတော့နိုင်ငံတကာချက်ချင်းဒီကော်မတီ ICRC အနေနဲ့ကရောအချင်းချင်းတွေထံကိုဝင်ရောက်ခွင့်ရနိုင်မလားဘယ်လိုမြင်ပါသလဲဒီမှာကျွန်တော်တို့ဘာလို့တွားပြီးမှစောင့်ကြည့်နေရလဲဆိုတော့တို့ကအဖွင့်လေးပြရင်မှပြန်ပိတ်ကွာနိုင်ကြည်လေအများကြီးရှိရဥမာအလုံးကြုံကြီးကိုအကြောင်းပြရင်မှပေါ့နော်တို့ကိုယ်တိုင်ပဲအလုံးကြုံကြီးပေါက်ကျိုးပေါက်အောင်လုပ်မှာတို့ကိုယ်တိုင်အလုံးကြုံကြီးကိုအကြောင်းပြရင်မှဥပဒေဘောင်ကနေပြရင်မှပိတ်ကွာနိုင်တယ်အချိန်မီးပြန်ပိတ်ကွာနိုင်တယ်ပေါ့အဲ့တော့ကကျွန်တော်တို့အနေနဲ့စောင့်ကြည့်ရလေဦးမယ်ပေါ့နော်ဘာတွေအကြောင်းပြချက်ပေးပြီးမှဘယ်လိုတွေပြန်ပိတ်ကွာအောင်လဲဆိုတော့ကျွန်တော်ကတော့စောင့်ကြည့်ရလေဦးမယ် ICRC နေနဲ့လည်းတို့တွေအနေနဲ့တော့ဒါသူ့ခွင့်ရဖို့တောင်းနေတယ်ပေါ့နော်တောင်းနေတာပဲဒီအချင်းနောက်နေတဲ့ဝင်ခွင့်ရဖို့ဒါပေမဲ့အချင်းနောက်နေတဲ့သူတို့ကဝင်ခွင့်တရဝင်တာရအောင်မယ်ဆိုရင်အချင်းနောက်နေမှာဖြစ်ပြနေတဲ့ကိစ္စတွေကိုကအဲမြန်မာပြည်ရင်မကောက်ကဘာပါပေါ့မယ်ဆိုတော့သူတို့သိတယ်အဲ့အတွက်ကသူတို့ကအချင်းထောင်ကိုလုံးဝအပြောမဆိုရင်ဘောင်ရင်းနဲ့ပိတ်ထားတယ်ပေါ့နော်အပြင်ကတရင်ကိုလည်းအတွင်းမရအောင်အတွင်းကတရင်ကိုလည်းအပြင်ကိုမရအောင်ဒီစစ်ကောင်စီပါဝင်ပေါ့ကြီးဦးစင်းဌာနကတော့အဓိကအဲ့ဒါကိုသူတို့ကစူးစမ်းတာဖြစ်တဲ့အတွက်ကတော့ဝင်ခွင့်ပေးဖို့ကတော့တော်တော်လေးကိုမှဝေးကွာအောင်ပါပေါ့နော်ခဲရင်အောင်ပါဟုတ်နိုင်ငံတကာမှာရှိနေတဲ့အချင်းနောက်အများစုမှာအော်တိုဘာလ24ရက်နေ့ကနေစပြီးတော့ထောင်ဝင်စာပြသခွင့်ပေးလိုက်ပြီးမဲ့အချင်းနောက်တချို့မှာတော့တွေ့ခွင့်မရတာတွေကိုရှိနေပါတယ်။ဘာကြောင့်လို့ထင်ပါသလဲ။ဘာကြီးကွာဝါမလဲဆိုတော့ထောင်နေရတော့ထောင်နဲ့ထောင်ကဖွင့်မဲ့ရက်တွေမတူကြဘူးပေါ့နော်။တွေ့ခွင့်ပေးတဲ့ရက်မတူကြဘူး။ဥပမာအင်းစိန်လိုမျိုးထောင်ကြတော့လူကြီးရဲများတာပေါ့နော်။အချင်းနောက်ပေါင်းထောင်တောင်းချီညီပါတောင်းနဲ့ညီပါရှိတဲ့အခါမှာသူတို့တပြိုင်နက်24ရက်နေ့မှာဖွင့်ခွင့်ပေးလိုက်မယ်ဆိုရင်ထောင်မှာထောင်ရဲ့ပရဝင်မှာရောထောင်ထဲမှာရောလူတွေကရှုပ်ရှက်ခတ်ပါမှာလေအားလုံးကသူ့ညင်ရတဲ့ခါမှာလာကြမှာပေါ့လေအဲ့လိုနေထားရှိရတဲ့အတွက်တော့အင်းစိန်ကတော့3ရက်နေသုံးဖို့4ရက်နေမှာမှဖွင့်ပေးမယ်လို့ကျွန်တော်သိရတယ်အဲ့ဒါတော့ထောင်ရဲ့အရွယ်စားထောင်မှာရှိရဲ့ကျင်းသားရဲ့အရွယ်စားပေါ်မူတည်မှာတော့အဲသူတို့ဘယ်လိုပြောလဲလေးလာဆောင်ကြည့်ရပေါ့နော်ကျန်တဲ့ထောင်ငယ်လေးတွေကနေမှအဲ့တွေ့ခွင့်ပေးရခါမှာအတားကျအားနည်းချက်တွေကိုလေးလာဆောင်ကြည့်အောင်မယ်လို့တော့ကျွန်တော်သိထားတာလည်းရှိရပေါ့နော်အဲ့တွက်ကထောင်နဲ့ထောင်တော့အဲ့တွေ့ခွင့်ရမယ့်ချက်ကတော့တူညီဖို့ခဲရင်တယ်ဒါပေမဲ့ပြန်ပြအားပြတော့24ရက်နေမှာနိုင်ငံလုံးမှာရှိရဲ့ကျင်းထောင်တော်တော်များများကိုတော့အဲဒီအတူကွန်ပေးမယ်ဆိုတော့ကျွန်တော်တို့သိထားရပေါ့နော်ဟုတ်ကဲ့နိုင်ငံတကာသတင်းလေးကိုဆက်လက်တင်ဆက်ပေးပါမယ်နိုင်ငံတွေအားလုံးဟာကိုယ့်ကိုယ်ကိုခုခံကာကွယ်ပိုင်ခွင့်ရှိတယ်လို့တရုတ်ကပြောကြားလိုက်ပါတယ်ဒီသတင်းပြည်စုံကိုတော့အာတစ်ကတင်ဆက်ပေးထားပါတယ်ရှင်အစ္စရေးဟမတ်ရဲ့ပဋိပက္ခဖြစ်ပွားပြီးနောက်ပိုင်းတရုတ်နဲ့အစ္စရေးထိပ်တန်းသံတမန်တွေအကြားပထမဆုံးအကြိမ်ဖုံးခေါ်ဆိုဆွေးနွေးမှုပြုလုပ်စဉ်နိုင်ငံအားလုံးဟာမိမိကိုယ်ကိုအခုခံကာကွယ်ပိုင်ခွင့်ရှိတယ်လို့တရုတ်နိုင်ငံသားရေးဝန်ကြီးကပြောဆိုခဲ့ပါတယ်။နိ
ိုင်ငံအားလုံးမှာမိမိကိုယ်ကိုခုခံကာကွယ်ပိုင်ခွင့်ရှိပါတယ်လို့တရုတ်နိုင်ငံသားရေးဝန်ကြီးဝန်ကြီးကအစ္စရေးနိုင်ငံသားရေးဝန်ကြီးအယ်လီကိုဟန်ကိုပြောဆိုခဲ့ကြောင်းတရုတ်နိုင်ငံသားရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်မှာဖော်ပြထားတာပါဒါပေမဲ့လည်းနိုင်ငံတကာရဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာဥပဒေတွေကိုတော့လိုက်နာပြီးအရသားတွေရဲ့ဘေးကင်းရေးကိုအကာအကွယ်ပေးဖို့လည်းသူကအလေးပြောကြားခဲ့တာပါငင်းချမ်းရဲ့အတွက်အထောက်အကူဖြစ်စီမဲ့ဂျိုးပန်းအာထုံမှုအလုံးကိုတရုတ်နိုင်ငံကအစွမ်းကုန်ပံ့ပိုးပေးမယ်လို့လည်းဝန်ကြီးကကတိပြုခဲ့ပါတယ်။ဂါဇာကမ်းမြောင်ဟာဟာမတ်စစ်သွေးကြတွေရဲ့အော်တိုဘာလ9ရက်နေ့ကအစ္စရေးနိုင်ငံအတွင်းဝင်ရောက်စီးနင်းမှုပထမနေ့မှာပဲပြစ်ဒဏ်ခံခဲ့ရတဲ့သူအများစုမှာအရသားအများစုဖြစ်ပြီးလူဦးရေ1400ထက်မနည်းသေဆုံးခဲ့ကြောင်းအစ္စရေးတာဝန်ရှိသူတွေကပြောဆိုခဲ့ပါတယ်။အဲဒီနောက်အစ္စရေးစစ်တပ်ကတိုက်ခိုက်မှုဖြစ်ပွားရာဒေသကိုပြန်လည်ထိန်းချုပ်ဖို့တိုက်ခိုက်မှုတွေအတွင်းဟာမတ်စ်တိုက်ခိုက်ရေးသမား1500နီးပါးသေဆုံးခဲ့ကြောင်းအစ္စရေးကပြောဆိုခဲ့ပါတယ်ပါလက်စတိုင်းစစ်သွေးကြွအဖွဲ့ရဲ့တိုက်ခိုက်မှုကိုလက်တော့ပြန်တဲ့အနေနဲ့အစ္စရေးအနေနဲ့မဆုတ်မနစ်ဘုံကျဲတိုက်ခိုက်မှုတွေကြောင့်ဂါဇာကမ်းမြောင်ဒေသမှာအထူးကနေထိုင်တဲ့အရသားတွေဖြစ်တဲ့ပါလက်စတိုင်း 9,000 ကျော်သေဆုံးခဲ့ကြောင်းဂါဇာမှာရှိတဲ့ဟာမတ်စ်အဖွဲ့မှကျန်းမာရေးဝန်ကြီးဌာနရဲ့နောက်ဆုံးထုတ်ပြန်ချက်အရသိရပါတယ်စတင်တိုက်ခိုက်ခဲ့တဲ့ဟာမတ်စ်အဖွဲ့ကိုအတိအလင်းရှုတ်ချဖို့တရုတ်နိုင်ငံကတော့ရှောင်ရှားခဲ့ပါတယ်အထူးသဖြင့်တီဟီရန်နဲ့သူ့ရဲ့ကာလာရှီယန်ပန်ဆော်ရီအာရေဗျားတို့အကြမှာအခုနှစ်အတွင်းဘေကျင်းကဂျာဝင်ဆီဆက်ပေးပြီးတဲ့နောက်ဟာမတ်စ်ကိုထောက်ခံတဲ့အီရန်နဲ့တရုတ်ရဲ့ချစ်ကြည်ရင်းနှီးမှုဟာအခုပဋိပက္ခကိုတည်ငြိမ်အောင်ကူညီပေးနိုင်မယ်လို့မျှော်လင့်ကြောင်းဝါရှင်တန်ကပြောဆိုခဲ့ပါတယ်။အခုအချိန်မှာအရေးကြီးဆုံးအလုပ်ကတော့ဒီအခြေအနေကိုဒီထက်ပိုပြီးတော့မှစိုးရွားတဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာကပ်ဘေးကိုမဖြစ်ပေါ်စေအောင်ကာကွယ်ဖို့ပါပဲလို့မစ္စတာဝန်ကြီးကအစ္စရေးဝန်ကြီးကိုပြောဆိုခဲ့တာပါ။နိုင်ငံအကြအဖြေရှာခြင်းကပဋိပက္ခအတွက်တစ်ခုသီးသောရလက်ကောင်ဖြစ်ကြောင်းကိုလည်းပြောဆိုခဲ့ကဘီဂျင်းရဲ့ယက်တီချက်ကိုထက်လောင်းပြောဆိုခဲ့ပါတယ်။နိုင်ငံဖြေရှင်းချက်ကိုအခြေခံပြီးပါလက်စတိုင်းပြည်ထနာကိုတရားမျှတစွာဖြေရှင်းနိုင်မယ်လို့တရုတ်နိုင်ငံကယူသားစွာမျှော်လင့်ထားကြောင်းရလက်အနေဖြင့်အစုအဖွဲ့အားလုံးရဲ့တရားဝင်လုံခြုံရေးဆိုင်ရာကိစ္စရပ်တွေကိုစစ်စစ်ဆက်ဆက်ဖြေရှင်းနိုင်ဖို့မျှော်လင့်ပါတယ်လို့လည်းဝန်ကြီးကပြောဆိုခဲ့ပါတယ်။အကစားတဲ့အနေနဲ့ကတော့ချဲစီနီပြဟောင်းပေါ်တာကိုမန်ယူနဲ့နာပိုလီအသင်းတို့ခေါ်ယူဖို့စိတ်ဝင်စားနေတဲ့အကြောင်းတင်ဆက်ပေးပါမယ်ရှင်။ပရီးမီးယားလိနံပါတ်ကြီးမန်ယူအသင်းနဲ့အီတလီကလပ်နာပိုလီအသင်းတို့ဟာချဲစီနီပြဟောင်းဂရီဟန်ပေါ်တာကိုခေါ်ယူဖို့စိတ်ဝင်စားနေတယ်လို့ပြည်တိုင်ခြေဆိုင်သက်ဆန်းသတင်းစာရဲ့ဖော်ပြချက်အရသိရပါဗျ။နာပိုလီအသင်းဟာနီးပြရူဒီဂါဆီယာလက်ထက်မှာစီရီအေချန်ပီယံဆုကိုကာကွယ်ဖို့အလားအလာနှဲပါနေတယ်ဆိုတဲ့ယူဆချက်ကြောင့်ပေါ်တာကိုခေါ်ယူဖို့စိတ်အားထက်သန်နေတာဖြစ်ပါတယ်။မန်ယူအသင်းကနီးပြအဲရစ်စတန်ဟက်လက်ထက်အခုရာသီမှာအသင်းအနေနဲ့ရလက်ဆိုးတွေဇက်တိုက်ကြုံတွေ့နေရတာကြောင့်တန်ဟက်နေရာမှာပေါ်တာနဲ့အစားထိုးဖို့စဉ်းစားလာတာပါချဲစီအသင်းကနေထုတ်ပယ်ခံခဲ့ရတဲ့ပေါ်တာဟာပြင်သစ်လီဂူနာမည်ကြီးအသင်းလိုင်ယွန်ရဲ့ကမ်းလှမ်းမှုကိုပယ်ချထားတာဖြစ်ပါတယ်ဘရိုက်တန်အသင်းကိုဥရောပအဆင့်အတန်းအထိဝင်ရောက်နိုင်အောင်တိစောက်ပေးခဲ့တဲ့ပေါ်တာဟာပြီးခဲ့တဲ့2020စက်တင်ဘာလမှာချဲစီအသင်းထံပြောင်းရွှေ့လာခဲ့တာဖြစ်ပြီး9လအကြာမှာယာရူးကနေထုတ်ပယ်ခံခဲ့ရတာပါတလွန်တိုင်းရဲ့အနောက်ဆုံးရသတင်းလေးနဲ့အတူအားကစားသတင်းလေးနဲ့နိုင်ငံတကာသတင်းလေးကိုနားဆင်ခဲ့ကြရတာပါရေဒီယိုတလွန်တိုင်းရဲ့သတင်းထုတ်လွှင့်မှုတွေကိုတော့အပတ်စဉ်တနင်္လာနေ့ကနေစနေနေ့အထိမြန်မာစံတော်ချိန်ည9:00မှနားတော်တာဆင်နိုင်ပါတယ်တလွန်တိုင်းရဲ့သတင်းထုတ်လွှင့်မှုတွေကိုတော့ Facebook Telegram Instagram Twitter နဲ့တလွန်တိုင်းရဲ့ website စာမျက်နှာနဲ့တလွန်တိုင်း application မှာလည်းဝင်ရောက်ဖတ်ရှုနိုင်ပါတယ်ရေဒီယိုသလွန်တိုင်းရဲ့သတင်းထုတ်လွှင့်မှုကိုနားတော်တာဆင်ခဲ့ကြတဲ့ပရိသတ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။